ဆိုမာလီယာမြို့တော်မိုဂါဒီရှုမှာယူရို2024ဘလူးဝဲကြည့်နေတဲ့လူတွေပြည်နေတဲ့စားသောက်ဆိုင်ဒီမှာကာဗွန်ပောက်ကွဲမှုဖြစ်ပွားခဲ့ပြီးလူ9ဦးသေဆုံးသွားခဲ့တယ်လို့လုံခြုံရေးသတင်းရင်းမြစ်တွေက AFP ကိုပြောပါရယ်အရသာ9ဦးသေဆုံးသွားခဲ့ပြီးလူ20ဒဏ်ရာရှိခဲ့တယ်လို့အမျိုးသားလုံခြုံရေးအေဂျင်စီရဲ့တာဝန်ရှိသူကပြောကြားပါရယ်စားသောက်ဆိုင်ထဲမှာလူတွေအများကြီးရှိနေပါတယ်အများစုကဘောလုံးဝဲကြည့်နေတဲ့လူငယ်တွေဖြစ်ပါတယ်ဒါပေမဲ့ဖရဲရဲ့ကျေးဇူးကြောင့်အများစုဟာစားသောက်ဆိုင်နောက်ကတတိုင်းကိုလှေကားနဲ့တက်ပြီးဘေးကနေနေရာကိုထွက်နိုင်ခဲ့ကြပါတယ်လို့သူကပြောပါတယ်။ဇူလိုင်14ရက်နေ့ကမြို့လေကောင်မှာရှိတဲ့စားသောက်ဆိုင်အနီးမှာပောက်ကွဲမှုဖြစ်ပွားခဲ့ခြင်းကြောင့်ညအချိန်မှာကြီးမားတဲ့မီးလုံးကြီးတွေဖြစ်ပေါ်ခဲ့ပြီးမီးခိုးတွေထွက်နေတာကိုအွန်လိုင်းမှာတင်ထားတဲ့ပုံတွေအရာတွေ့ရှိရပါတယ်။အခုဘုံကွဲမှုအတွက်တာဝန်ရှိရလို့ဘေးအဖွဲ့စည်းကမှပြောကြားထားခြင်းမရှိပါဘူး။ဒါပေမဲ့လည်းတိုက်ခိုက်မှုကိုအေဂီဒါနဲ့ဆက်သွင်းတဲ့အေရှာဗက်ဂျီဟက်တွေကလုံဆောင်ခဲ့ခြင်းဖြစ်တယ်လို့ဇူလိုင်14ရက်နေ့မှာဆိုမာလီယာမြို့သားသတင်းဌာနကကြေညာခဲ့ပါတယ်။